တယောက်ဆောင်ဆွေမြနနာကဥကြကြထွန်းကိုအသေးအဖြတ်မှုနဲ့တရားစွဲလိုက်ပြီးဖြစ်ကြောင်းသိရပါတယ်။မြန်ကုန်တရားရုံးကနေအဆိုပါအမှုကိုလက်ခံလိုက်တာကြောင့်လာမယ့်စက်တင်ဘာလ9ရက်နေ့မှာအမှုရင်ဆိုင်သွားတော့မှာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂတ်လ16ရက်နေ့ကဥကြကြထွန်းကိုဆိုသူထံတယောက်ဆောင်ဆိုသူနဲ့ဆွေမြနနာတို့ပေးဆက်မယ်လို့ခရီးပြူထားတဲ့ဝေထပ်ပေးဖို့ကိစ္စနဲ့ပ
ဥပဒေနဲ့အညီတရားဆွဲဆိုသွားမည်ဖြစ်ကြောင်းသတင်းစာမှာပြန်လည်ထည့်သွင်းကြေညာထားတာတွေ့ရပါတယ်။မင်းသမီးစိုးမြနန္ဒာကလည်းအဆိုပါငွေကြေးကိစ္စဟာမိမိနဲ့လုံးဝမသက်ဆိုင်ကြောင်းဂုံတိတ်ခါကြာဆင်းစေတဲ့နစ်နာမှုအတွက်ငွေကျပ်300,000ကျပ်ကိုယနေ့မှစပြီး9ရက်အတွင်းပေးဆောင်ဖို့ကြေညာနေဆိုသလိုနိုင်ငံပိုင်သတင်းစာကနေပြန်လည်ကြေညာချက်ထုတ်ခဲ့ပါတယ်။ဒီကနေ့ဩဂတ်လ24ရက်နေ့မှာတော့ရုပ်ရှင်သုံးဆောင်စိုးမြနန္ဒာကဥတ္တကျော်ထွန်းရဲ့သတင်းစာပါကြေညာချက်နဲ့ပတ်သက်ပြီးရာသီသက်ကြီးပုံမှန်900အသေးဖြတ်မှုနဲ့မယန်းကုန်းတရားရုံးကနေတရားစွဲခဲ့တာပဲဖြစ်ပါတယ်။